อารมณ์ไม่เหมือนกันเทราวิวชาแนลชื่อว่าครับจนดีกันนี่เปรียบไปตามจองอย่างเดียวอ๋อเคมราตะลงนี่ก็จองญาไปตามဖြစ်ပါတယ်ဒါပေမဲ့ဒီကင်မရာကိုရီဗျူးလို့တော့အဆိုင်နာမည်ထိုးပေးမယ်လို့စဉ်းစားပေးမယ်ဒီဟာလွန်ခဲ့တဲ့2019ခုနှစ်လောက်ကထွက်ထားတဲ့ကင်မရာဆိုတော့ရီဗျူးလို့တော့ဆိုလို့တော့ဗောဗျာဒါပေမဲ့ဘာကြောင့်ဒီကင်မရာကိုအရန်ချိုက်သွားတာလဲဘာကြောင့်ဒီကင်မရာရှင့်ဘာရေးအဆင်ပြေလဲဆိုတာနဲ့ကောင်းတာတွေနဲ့ဆိုးတာတွေနဲ့ကျွန်တော်ကပြောပြပေးတော့ဖြစ်ပါတယ်ခင်ဗျအဲ့တော့ပထမဦးဆုံးဒီကင်မရာဘာကင်မရာလဲဆိုတာကိုကျွန်တော်ကပြောပြပေးသွားဖြစ်ပါတယ်ပထမဦးဆုံး Sony A6400 လေးဖြစ်ပါတယ် Sony A6400 ပေါ့ကျွန်တော်တို့ဒီဘလော့ရိုက်တဲ့လူတွေအတွက်တအားကိုအရန်ကောင်းတဲ့ဖြစ်ကင်မရာတစ်လုံးဖြစ်ပါတယ်သူ့မှာကဒီကင်မရာပြောရင်းနဲ့ကျွန်တော်ရှေ့ကလမ်းလေးပါကျွန်တော်ကြော်ညာပေးလိုက်မယ်ဗျာဘာလို့လဲဆိုတော့ကင်မရာလမ်းနဲ့တွေ့ရလာတာမဟုတ်လားဟုတ်တယ်မလားကျွန်တော်ကပထမဆုံးကင်မရာရဲ့ပတ်သက်တဲ့ဟာကိုပြောပြမယ်ကင်မရာမှာသူ့ရဲ့ဒီ body ကကျွန်တော်အရင်ကင်တဲ့ဒီကန်တို့ရဲ့အရှင်ပေါ့နော်ကျွန်တော်ကရင်တော့ကန်တို့ကင်ဖူးရဲ့လူကိုကန်တို့ကျွန်တော်က3နှစ်လောက်ကျွန်တော်ဆွဲဆွဲမြဲမြဲကင်ဖူးတယ်ပေါ့အဲ3နှစ်လောက်ကင်ဖူးရဲ့အချိန်မှာဒီကန်တို့မှာပါတဲ့ဟာကိုကျွန်တော်တားကြိုက်တယ်ရောင်နေရတာအရန်ကြိုက်တယ်ပေါ့ဒါပေမဲ့ကျွန်တော်ဒီကင်မရာကိုကျွန်တော်ဝယ်ခဲ့နေမှာကျွန်တော်တလကွဲ2လလောက်ကျွန်တော်ချိန်ပြီးပြီ YouTube မှာကြည့်တယ်ဗီဒီယိုထပ်ခါကျွန်တော်ပြန်ကြည့်တယ်ကောင်းပါမလားမြန်မာပြည်မှာရှိတဲ့ဒီကိုဟပ်ဘလော့တို့เนาะနောက်ပြီးတော့ဘာမီကိုစလားဘာမီကိစ်အကိုတွေတင်ထားတဲ့ဟာကျွန်တော်ဝင်ကြည့်ရဗျာကြည့်တော့သူတို့ကလည်းပြောတယ်ဆိုတော့လည်းမကောင်းတော့မနေဘူးပေါ့အဲ့တော့အဲ့ဒီကောင်နဲ့ရိုက်တဲ့ဒီတပုတ်လေးရှိတယ် Facebook မှာရိုက်ချလို့ရတယ်ပေါ့ဗျာရိုက်ချပြီးကျွန်တော် live ရှာကြည့်တယ်ဒီကင်မရာမဆိုးဘူးပေါ့ဆိုတော့ကျွန်တော်အတွေ့လေးနဲ့ကျွန်တော်ပထမဆုံးကျွန်တော်ဘယ်လိုသွားလို့ဆိုတော့ကျွန်တော်ကင်မရာရှုံးလို့သွားတယ်အဲ့တော့ဒီ Sony A6400 လောက်ကျွန်တော်ရှာတယ်။တော်တော်ကြည့်ရတဲ့အချိန်မှာကျွန်တော်ကဒီအနက်ရောင်မတွေ့ခဲ့ဘူး။ဒီအနက်ရောင်မတွေ့ခဲ့ဘာအောင်တွေ့ခဲ့တော့ဆိုတော့ခဲရောင်ရှိတာ၊နှစ်ရောင်လားရှိတယ်။ခဲရောင်ကျွန်တော်တွေ့တော့ရောင်ကင်မရာရဲ့တိတိလေးပေါ့ဗျာ။မမိုက်တော့ဘူးပေါ့ဆိုတော့အဲကျွန်တော်ဘာလို့စဉ်းစားလိုက်တော့ဆိုတော့ကျွန်တော်မထူးပြဆိုင်းရိုက်ခင်ပြီးကျွန်တော်ဆိုင်းရိုက်တယ်တော့ကျွန်တော်ဖွင့်ပြီးကျွန်တော်ဟိုကြည့်ရနေရဲ့ရေ။အဲ့ချိန်မှာ Sony မှာပါတဲ့ဒီ case lamp ပေါ့နော်ဒီ lamp မဟုတ်ဘူး။ဒီ case lamp ရဲ့ကျွန်တော်တိတ်တော့အားလုံးအားမရခဲ့ဘူး။ဒါပေမဲ့ပါကြိုက်ပါလို့ဆိုကျွန်တော်ဒီအဖုံးလှန်ပြီးရိုက်လို့ရကျွန်တော်ရန်သဘောကြပါဒီလိုမျိုးဆိုလိုချင်တာဒီလိုရဲ့တော့ကုမြတ်ခေါ်ဖို့ကိုပြန်ကြည့်လို့ရတယ်ဗျာဟာလားအဲ့တော့ကျွန်တော်ထောက်တိုင်နေပါနဲ့ဆိုတော့ဘို့ဒီလိုဒီလိုပြောလိုက်မယ်ဆိုရင်ကုမြတ်နောက်ကိုကဘလို့နေသားရှိလဲဆိုတော့ကျွန်တော်ပြန်ကြည့်လို့ရတယ်ခေါလှန်လို့ရတယ်အဲ့တော့သူ့ရဲ့အားသာချက်ပေါ့နော်လှန်လို့ရတယ်ဒီလိုမျိုးကျွန်တော်တပည့်ရမယ်ဆိုရင်အောက်ကနေပြီးတော့ဒီလိုရိုက်မယ်ဆိုရင်ကျွန်တော်ဒီအပေါ်ဒီလိုကျွန်တော်ဒီလိုအောက်ကနေငုံပြီးကျွန်တော်ကြည့်လို့ရတယ်အရန်မိုက်တယ်ပေါ့ဗျာကျွန်တော်အဲ့တစ်ချက်လေးကျွန်တော်ပါတော့ကျွန်တော်သဘောကျတော့ကျွန်တော်အရင်တော့ကျွန်တော်အိုးစမိုးလေးကျွန်တော်ရိုက်ခဲ့တဲ့ချိန်တော့ကျွန်တော်ကိုကျွန်တော်ပြိုင်မဲ့အချိန်တော့ကကိုမျက်နှာကြည့်ဖို့တော့မျိုးလုံးကခုဘက်ကိုနေနေဆောင်းသွားတကောင်ကျွန်တော်တဲ့ဆိုတော့ကျွန်တော်ဒီလိုရှေ့ကိုကြည့်နေပဲမြင်ရတယ်ဗျာဒီလားဟိုလိုမျိုးအဲဒီလိုမျိုးကြည့်ကြမလို့ဒီလိုမျိုးကြည့်ကြမလို့အပေါ်မော့ရမလို့ပေါ့နော်အဲ့တော့ကျွန်တော်ကဒီမျက်နှာချင်းဆိုင်ထဲကြည့်လို့ရတယ်အဲ့အားအရမ်းမိုက်တယ်ကျွန်တော်အဲ့တစ်ချက်အရမ်းကြိုက်သွားတယ်ဗျာနောက်ပြီးတော့တကောင်က 4K ရိုက်လို့ရတယ်ကင်မရာမှာတော်မြဲနောက်ထွက်တဲ့ကင်မရာတော့ 4K လို့ရပြီ။ဒီကောင်က 4K ကိုမပူမချင်း non stop ကြိုက်လို့ရတယ်။အရင်တုန်းကဒီကင်မရာတွေကဘာကြောင့်ဒီဟာကို 4K ကို non stop ရိုက်ကြိုက်လို့ရတယ်။အရင်တော့တချို့နိုင်ငံတွေကသတ်မှတ်တာရှိရပါတော့။မိနစ်30တည်းကြော့တယ်ဆိုရင်ဒါကကင်မရာမဟုတ်ဘူး။ video ရဲ့ကင်မရာဆိုအခွန်နေပါဗျာ။ခုနောက်ပိုင်းဒါဘယ်လိုလုပ်ရလဲမသိဘူးเนาะကျွန်တော်ကြားဦးလာပြောပြတာ။ဒီကောင်ကကက်ကုန်တဲ့အထိ battery ကုန်တဲ့အထိကောင်ကရိုက်လို့ရတယ်။ဒါပေမဲ့ကျွန်တော်မရတဲ့ကူရှိတယ်ကောဘက်ထရီလုံးဝမခံဘက်ထရီလုံးဝမခံဘာကြောင့်လို့ဆိုတော့ကျွန်တော်ရင်ကကျွန်တော်ကဆိုကန်တော့ကင်ခဲ့တော့ကန်တော့တဏီလုံးရိုက်တော့ဘက်ထရီမကုန်ဘူးညာဘာလို့ तू က DSLR ကိုဒီကောင်ကတော့ Maryland ဆိုတော့ဒီမှာရှိတဲ့စံစာရီတော့ကို तू ကအလံအကုန်လုံးပေးရတယ်အောင်ဒီဘက်ထရီကစပ်ဖွင့်ပြီဆိုတဲ့အာညာကုစက်ကိုဖြစ်သွားပြီအော်ကျွန်တော်ဗီဒီယိုပဲရိုက်တာဗျာကျွန်တော်တောက်ဆော့ဗီဒီယိုရိုက်တောက်ဆော့ရိုက်တယ်ကျွန်တော်တို့အိမ်မှာလေရင်ဝေးချော်လေရင်တကူတူသွားပြန်လာအဲ့တော့ထားလိုက်တော့ဘယ်ဝိုင်လဲမသိဩဗက်ထီမခံဘူးပေါ့နော်အဲ့ဗက်ထီကဘယ်လောက်ထိကျွန်တော်သူ့မှာပါတဲ့ original video ပေါ်ဗက်ထီနဲ့ကျွန်တော်ကဆန်းရိုက်ကြည့်တော့ဆိုရင်ကျွန်တော်တနိုင်ခွဲခံတယ်ဒါပေမဲ့ကောင်ချာဂျင်သွင်းပြီးရိုက်လို့ရတယ်အော်ချာဂျင်သွင်းရိုက်လို့ရပြီပဲကျွန်တော်တို့ကဟိုချာဂျင်သွင်းရိုက်မယ်ပေါ့စဉ်းစားပြီးမယ်တကယ်တမ်းကျတော့လေဟိုကျွန်တော်ပလော့ရိုက်မယ်လူတွေတော့ charging တော့နေဗျာအသေးအဆင်မပြေဘူးဗျာအဲ့တော့ကျွန်တော်တော့ battery နှလုံးတော့ဆောင်းနေနှလုံးသုံးလုံးဆိုတော့တော့တယ်မ
ตะลงเนี่ยတော့ဘယ်လုံးမှအဆင်မပြေဘူးဘာကြောင့်လို့ဆိုတော့ကျွန်တော်ကိုယ်တိုင်အတိကျွန်တော်စိတ်အညစ်အဆုံးဒီကင်မရာမှာကျွန်တော်အကုန်စိတ်ပြ90ခွေရခိုင်တော့ကျွန်တော်အဆင်ပြေ100ခိုင်တော့ဘာလဲလို့မေးကျွန်တော်ဘက်ထရီမကြိုက်ဘက်ထရီလုံးဝမခံအောင်တကောင် VOA မှာဆိုရင်ဘက်ထရီလုံးဝမခံတာเนาะအဲ့တော့တခြားဟာရန်ကြိုက်တယ်ဒီဘက်ထရီเนาะဘက်ထရီမကြိုက်ဒါပေမဲ့တကောင်အိမ်မှာနေတော့မိုက်တာပေါ့ဗီဒီယိုရိုင်းနဲ့ကျွန်တော်အားသွင်းလို့ရတယ်ပါဝါဘန်းနဲ့ဆွဲလို့ရတယ်အဲ့ဒါရန်ကောင်းတယ်အဲ့တော့ကျွန်တော်ပြင်သွားမယ်ဆိုရင်တက်ဝရမယ်ဆိုရင်ပေါ့နော်ဟိုတက်ဖို့ရမယ်ဆိုတော့တော်တော်လေးခံမယ်လို့ရှိကျွန်တော်တက်ဖို့အားရပါရစိတ်မိလိုက်ပြီးမဆွဲဘူးတော့မသိကျွန်တော်ဗီရိုရိုက်တဲ့လူဆိုတော့အဲ့တော့ကျွန်တော်တို့ဒီကင်မရာရဲ့ဒီထည့်ထားနောက်ပြီးတော့ကျွန်တော်က DSLR ကင်လိုက်လူတယောက်ဆိုတော့ DSLR မှာရှိကင်ကန်တို့မှာရှိရဒီပေါ့နော် display ဘိုင်းတွေဟာဒီကျွန်တော်ပြန်ထည့်လိုက်မယ်ကျွန်တော်တော်တော်များများတူပေမဲ့ဒီကောင်ကတပ်ပုံရိုက်ပြီးတော့တပ်ပုံရိုက်ဥမာပြကြအောင်တပ်ပုံရိုက်မယ်ပေါ့ဗျာဥမာပေါ့ကျွန်တော်တပ်ပုံရိုက်တပ်ပုံရိုက်မယ်ဆိုတပ်ပုံရိုက်တဲ့မဟုတ်ကိုကျွန်တော်တို့ရွှေ့လိုက်မယ်ပေါ့ဗျာတပ်ပုံရိုက်မယ်မဟုတ်ကိုရွှေ့လိုက်ပြီးကျွန်တော်ဒီမှာပေါ်တဲ့အရာကြီးနဲ့ဒီပေါ်တော့ဒီမှာဆက်ခရောပြတဲ့ဟာနဲ့ကျွန်တော်တကယ်တမ်းထည့်လိုက်တဲ့အကြောင်းနဲ့တိတ်ပေါ့နော်အထဲမှာကွန်ပျူတာကိုပြန်ထည့်လိုက်တဲ့အချိန်ကအရင်မိုက်တယ်ဒါပေမဲ့ဒီမှာကြည့်ရချင်းမှာတော်တော်ကြီးကျွန်တော်အပေါ်သားဆန်တဲ့ပုံစံမျိုးပြားမြင်ရတယ်အဲ့ကင်မရာမှာကင်မရာရိုက်မဲ့ချိန်မှာပေါ့နော်ဒါပေမဲ့ဗီဒီယိုရိုက်တဲ့ချိန်မှာကျတော့အရန်မိုက်တကယ်တကယ်မိုက်တယ်နော်အရန်မိုက်အရန်မိုက်ဗီဒီယိုရိုက်တဲ့မုတ်ကိုပြောင်းလိုက်တဲ့အချိန်မှာအဲ့ကင်မရာ display ကဘလို့ပြရတော့မပြောတော့ဘူးဗျာကင်မရာရိုက်မဲ့ဗီဒီယိုရိုက်မဲ့ချိန်မှာကျတော့ကျွန်တော်ပြပြမယ်ကျွန်တော်တို့မြင်ရတာမပြီးပါဗျာကျောင်းလာမုတ်ရှိရပေါ့ဟာဒီမှာတမတမဘောဟုတ်လားမမြင်ရတော့ဘူးနားလည်းပါတော့ဗီဒီယိုရိုက်မဲ့မုံနဲ့ဒီပေါ့နော်ဗီဒီယိုရိုက်မဲ့မုံနဲ့ဒီရိုးရိုးမုံနဲ့ကြတော့အရန်กว่าတယ်ပေါ့ဗျာအဲ့တော့ဟိုဘယ်လိုပြောရမလို့ဆက်နေတာထိုးရပါမယ်အဲ့တော့ဒီကင်မရာမှာကအဲ့ဒီခါတော့ကျွန်တော်ကတော့အမှန်တိုင်းပဲတပုတ်ရိုက်မယ်ဆိုရင်တပုတ်ရိုက်မယ်အချိန်မှာတော့ကျွန်တော်တို့နည်းနည်းလေးခက်ခဲဖြစ်တယ်ဗီဒီယိုမှာတော့ကျွန်တော်အကြိုက်ဆုံးပဲအကြိုက်ဆုံးကင်မရာပဲတကယ်မှတကယ်မိုက်တယ်သူနဲ့မိုက်အောင်လို့လေရှေ့ကလန်စလေးကပါတာ哦ဟုတ်ပြီနော်အဲ့တော့ရှေ့ကလန်လေးကြောင့်ကျွန်တော်ပြမယ်ရှေ့ကလန်ကစင်ကမာထုတ်တဲ့60 mm A 1.4 ဖြစ်ပါတယ် F1.4 ဖြစ်ပါတယ် 4K ဖြတ်တာအရင်မိုက်တယ်တော်တော်ပါတော်တော်မိုက်တယ်ကျွန်တော်တို့ရင်တော့ဖြစ်ချင်တယ်ကိုပစ္စည်းကိုပြမယ်ဆိုဖုတ်ခနဲ့တန်းမီရှေ့ကိုဖြထုတ်လိုက်တာထိုးလိုက်တဲ့ဟာကို focus ဖြစ်မှာဒီလိုဆိုရင်ညနောက်ကဝါရှိကြီးနောက်ပါပေါ့เนาะအရင်မိုက်တယ်တကူမကောင်းဒီကောင်က F1.4 ရတော့အလင်းထဲမှာအလင်းထဲမှာကျွန်တော်နေဘူးတက်မှာရိုက်မယ်ဆိုရင်သွားပြီအကောင်ဘန်းသွားပြီကောင်းငင်ဘန်းလာတော့လူကအင်ဂျင်ဖြူဝင်အဖြူဘန်းလာတော့ဖြစ်သွားတယ်အဲ့တော့ကျွန်တော်ကနောက်တရက်နေ့ကနေကျွန်တော် anti filter တလုံးရ anti filter ရပြီပေါ့ anti filter ထည့်လာရရိုက်မှာပဲဖြစ်ပဲ normal အိမ်ထဲမှာနေမယ်ဆိုတော့အဆင်ပြေတယ်ကျွန်တော်တို့နေအတားအပူချစ်တောက်နေတဲ့နေရာမျိုးကျွန်တော်သွားပြီး view ရိုက်မယ်ဆိုရင်ပေါ့နော်ကောင်းငင်ရဘန်းသွားတာတော့ဒါပေမဲ့ตุ้มมาก็ไฮโปรกินมาลัสบาลูนดิป่าเลยว่ะอะแล้วป่าเราอกองก็เดี๋ยวเต็งหมดป่ะโหยัง HDR สานะวะป่ะดิล่ะยังจนโหลงเลยจนโหเจอติมา10ลาบาย20รอบเว้ยมาจน YouTube มาเต็งในวิดีโอวินจิเลยอ่ะป่ะดิกล้ายทาหาเว้ยป่ะหูมาป่ะจนดิยีญีเลยได้มั้ยซูยีญีเลยอ่ะลงว่านูเซมพัดป่ะไอ้ยองเลคาลาเลคาลาเชิญยาออกไม่รู้อ่ะตลอดเลไมค์အဲ့တော့ဟိုဈေးကတော့ကျွန်တော်တို့မြန်မာပြည်မှာတော့ကျွန်တော်တို့ဒီ international လုံးတွေဝင်တာပေါ့ဗျာ။ဒါကသူက version နှမျိုးတာပဲပေါ့နော်မြန်မာပြည်မှာဆိုရင်တော့ international version လာပြီ။မဲကျွန်တော်ဂျပန်မှာကျတော့ international version ရော Japan version ရောဝယ်လို့ရတယ်။ဘာကွာလဲလို့မေးတော့ဘာမကွာဘူး။ Japan က Japan only Japan language only နဲ့ဟာရှိတယ်။ကျွန်တော် international မှာကျတော့ international တော့ဘာသာပေါင်းစုံနဲ့ဟာရှိတယ်ပေါ့။ဈေးကဘယ်တော့ကွာလို့ဈေးကဒီမှာဝင်3သိန်းလောက်กว่าတယ်အခုကကင်မရာရိုက်တဲ့လူတွေကတိတ်ပြီးတော့ဒီကိုနာကြောင့်တိတ်မရှိဘူးထင်ပါတယ်အမလို့ဈေးတက်ပူစုပတ်သက်တွေချနေတာဆိုတော့အခုချိန်မှာဝယ်လို့ပိုကောင်းနေဗျအဲ့တော့ငွေလေးကျွန်တော်3သိန်းအနေနဲ့ကျွန်တော်ဂျပန်မှာနေတဲ့လူကတော့ဂျပန်မြန်မာပြည်ကိုပြောင်းတဲ့ချိန်မှာဂျပန်အလုံးဝယ်တော့အနေနဲ့တိုက်ပတ်မှာဝယ်မဲ့လူမရှိဘူးဆိုတော့ဂျပန်လမ်းဝင်နေဆိုတော့တော့ကျွန်တော်တော့အဲ့ချိန်မှာကျွန်တော်စဉ်းစားမိတယ်ပေါ့ဒီမှာထင်မှာ7နေပိုင်းကျွန်တော်ဝင်တချို့ကြောက်လဲဂျပန်လမ်းဝင်နေအဆင်ပြေလို့ပြောပေမဲ့နောက်ဆုံးမိကြတော့လဲကျွန်တော်နောက်ဆုံးမိစိတ်ကိုတို့လုံးဖြတ်ပြီးတော့ကျွန်တော် international language ဟာပဲကျွန်တော်ဝယ်လိုက်တယ်ဘာရှင်းမယ်ဝယ်လိုက်တယ်ပေါ့ဗျာဝယ်ပြီးတော့
ชื่อดีสิกมาว่าจะทักไว้ไล่เดี๋ยวสิกมาโรฉันลีต้องโดนช็อตติ้งเราโดนจามไปทีนึงของเราเชื่อแล้วสักครับแต่แม้พอเราใจแล้วไม่ใจแล้วอยู่นะฉันเอาเวบีเดียดีแล้วเนี่ยดีฮาร์ดโอ้ช่วยกูมาช่วยเราดีใจหูแต่แล้วทลายเราละอะเราดูฉันเอาใจละดีกองจะต้องมาเราใจเลยดีกองเนี่ยดีโอ้โฟกัสพิจารณาเลยฉันเราดีฮาร์ดเลยแต่ภาพนั้นยาววิวิเราไม่ใจเอาเลยชุดเกมนาฬิกาเนี่ยดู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 ดซูนี่ A6400 ยามายบายาเนาะだใบแม้จนก็โหอามารไม่คันจริงว่าเจ้ามาอามาไม่คันจริงเลยจนว่าดี16เนี่ยตัดไล่โหลล้างว่ะล่ะถ้าผม16ไม่ตัดแฟนเนี่ยยูๆคิสแลนเนี่ยล้างมะล่ะไม่ล้างล่ะสอจนไม่ပြောပြတယ်ว่าแต่ดี2ลงเนี่ยเราจนตะชาแลนเนี่ยเราไม่ยื้อတော့ဗျာဘာမှไม่စဉ်းစားတော့จนดี2ลงเนี่ยโหจนတော့အဆင်ပြေနေပေါ့ဟောဒီအောက်ကไฮไลท์နောက်နေလာခဲ့မယ် GGI เนี่ยလာလိုက်မယ်အကောင်ကြီးလဲဆိုဘယ်လောက်ဒီပူလမ်းလဲဆိုจนပြတယ်အဲ့တော့ပလောရမယ့်လူတယောက်အနေနဲ့ဥပမာကို online shopping မှာရောင်းတယ်ဖြစ်ဖြစ်ဗျာ online shopping ဆိုလဲဗျာ live လွှင့်နေဗျာကိုယ့်ရဲ့ဒီ product ကို share မှာထားပြီးတော့ဥပမာကျွန်တော်တို့ဗျာ share မှာထောက်တိုင်နဲ့ထားမယ်ပေါ့ဗျာအဲ့ဒါကိုကွာတလူဒေါ်လာကိုပြလိုက်တာနေဗျာ तू ကလုံးဝစံစာဖတ်ပြင်မယ်ပေါ့အဲ့အဲ့လိုမျိုးပေါ့အဲ့တော့ online shopping လုပ်မဲ့လူမျိုးတွေနောက်ပြီးတော့ဒီ blogger သမားတွေပေါ့ဥပမာခီးသွားမဲ့လူတွေကိုမျက်နှာကိုပြမဲ့လူတွေ blogger သမားတွေတို့ကိုအရှမ်းကောင်းတဲ့ကင်မရာတလုံးလို့ပြောချင်ပါဗျာတခြားကင်မရာတွေက6500 6600 တွေလည်းရှိရောရှိပေမဲ့ကျွန်တော်တော့6400တွေကိုပူတော့သဘောကျတယ်ဗျနောက်ထပ်တဲ့ blogger ပါ ZV1 လာပါလို့အကောင့်တွေလည်းရှိရောရှိပေမဲ့6400ပဲအရင်ကြိုက်လို့6400ကိုပဲဝင်ထားတာဗျကျွန်တော်အဲ့တော့သိချင်တာရှိရဆိုလဲကျွန်တော်ဒီ comment အောက်မှာလာမေးလို့ရပါတယ်ကျွန်တော်တော့ကင်မရာဆီကကျွန်တော်ကျင်တဲ့ကင်မရာဆီကတော့မဟုတ်ပေမဲ့ကိုနားလဲတက်တက်လောက်တွေကတော့ကျွန်တော်အလိုပြရပြတော့ဖြစ်ပါတယ်အဲ့တော့နောက်ဗီဒီယိုမှာနောက်တဲ့ဗီဒီယိုအသစ်နဲ့ဆက်တွေ့ကြအောင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်